ီလိုမင်းလိုစီတီတီမြန်မာတွင်ရာစုနှစ်ပေါင်းများစွာကတည်းကမင်းလောင်းများမဖြစ်မနေဥခရသည့်ဖျားသစုဖြစ်ပြီးယခုလည်းမြန်မာဒီမိုကရေစီနေဝင်လူဆက်ဆက်အချိန်2020တွင်စစ်ကားဆောင်မင်းအောင်လှိုင်သည့်ထိုဖျားကြီးတွင်ထီတော့တင်ပွဲပြုလုပ်လာခဲ့ပါသည်ထီတော့ဆိုသည်ကမြန်မာပြည်တို့၏တကူအာဏာကိုကိုစားပြုသည့်တေကေတာတစ်ခုလည်းဖြစ်ပါသည်ပူချုပ်ကြီးသည်ဖျားအားအမွေးနဲ့တရည်များဆွတ်ထားသောငွေစစ်ကူများနဲ့တောက်၍ပဲဖျားခဲ့ပြန်ပါပြီနောက်တစ်နှစ်အကြာတွင်သူသည်တိုင်းပြည်အာဏာကိုသိမ်းယူလိုက်ပြီဖြစ်ပါသည်ရင်းနှင့်အတူမင်းအောင်လှိုင်သည်1962ခုနှစ်မှ1965ခုနှစ်အထိတိုင်းပြည်အာဏာကိုစုပ်ကိုက်ထားသောစစ်တပ်လက်အောက်သို့ပြန်လည်ထွက်သွင်းခဲ့တာဖြစ်ပါတယ်ယခင်စစ်အာဏာရှင်များကဲ့သို့ပင်မန်ဘိုဂျန်ဘိုဆိုသည့်အတိုင်းဗမာညာမန်မကွဲပြားသည့်စကားများအပြုမှုများကိုအမြင့်ဆုံးအထိဆွဲတင်လာခဲ့ပြန်ပါတယ်ထို့သောနိုင်ငံတွင်းဖြစ်ပေါ်နေသောပြည်တွင်းစစ်ကြီးအစိုးရ၏အတွက်တော့ရလက်ကောင်းများထွက်ပေါ်မလာခဲ့ပေသို့တော်လည်း၎င်းတို့အဖို့ကလူထု၏ထင်မြင်ယူဆချက်အာဏာသည်လူထုထံမှဆင်းသက်ရမည်ဆိုသည့်ထက်အထက်ဘုတ်လောကသားတို့ထံမှဆင်းသက်ကြဆင်းလာမည်အာဏာသည်သာတရားဝင်သည်ဟုယူဆနေကြသည့်အတွက်ပို၍အရေးပါသည်ဟုမှယူနေကြသူများဖြစ်ပါသည်။နိုင်ငံတွင်ဗီဒင်ကိခန့်များအပေါ်ယုံကြည်သက်ဝင်မှုသည်လည်းရေပန်းစားလျက်ရှိပြီးလူဦးရေ55တန်ရှိသည့်အ내အများစုသည်ဂျိုနက်ခတ်လာရအရရတရားခြေလိရှိကြပြန်ပါသည်။တိုင်းပြည်ဤလွတ်လပ်ရေးကိုပင်ဝေဒဆရာကြီးများဤညွှန်ပြသည့်အတိုင်းနမိတ်ကောင်းတရက်အဖြစ်နေ့ရက်အချိန်နာရီကိုတွက်ချက်စေကဇန်နဝါရီ၄ရက်နံနက်၄နာရီမိနစ်20တွင်လက်ခံရယူခဲ့တာဖြစ်ပါတယ်။လက်ရှိစစ်ပုချုံများကတော့အထူးထူးခြားခြားအယူသဲကြသူများဟုဆိုရမည်ဖြစ်ပါတယ်။ယခင်စစ်အနာရှင်တန်းရွှေသည့်မြို့တော်ကိုနေပြည်တော်သို့ပြောင်းရွှေ့ခဲ့သည့်အကြောင်းရင်းများထဲတွင်နက်ခတ်ဗီဒင်ဆရာများဤညွှန်ပြချက်သည့်ဒစိတပိုင်းအဖြစ်ပါဝင်ခဲ့တာဖြစ်ပါတယ်။မေပြည်တော်ဆိုသည့်မြို့တော်ကြီးအားတောထဲတောင်ထဲတွင်မြေခွက်ဖော်ပြီးစတင်ဆောက်လုပ်ခဲ့ကြပါသည်။နောက်ပိုင်း၃နှစ်အကြာရန်ကုန်သို့ကြောက်မက်ဖွဲ့ရာဆိုက်ကလုန်းမုန်တိုင်းကြီးဝေရောက်မွေနောက်ခံခဲ့ရမှုကြောင့်နတ်ဖျားတို့လမ်းညွန်ပြမှုသည်မကန်သည်ဟုသက်သေထူပေးသလိုဖြစ်သွားခဲ့ပြန်ပါသည်။ထိုချိန်ကတနင်္ဂနွေလတွင်နေကြာမဆိုင်မနေရလှုပ်ရှားမှုကြီးထွက်ပေါ်လာနေချိန်လည်းဖြစ်ပြီးတန်းရွှေ၏ဟူရာဆရာသမားများကအနေကြအောင်ဆိုသည့်မြမစကားအတန်ထွက်နဲ့ကိုက်ညီသည့်နေကြပန်းကိုစိုက်ခိုင်းခြင်းဖြစ်သည်ဟုပြောဆိုမှုများထွက်ပေါ်လာခဲ့ပါသည်။တန်းရွှေဤကံကောက်သောကနတ်သည်17ဖြစ်ပြီးထို့အတွက်နိုင်ငံ၏အကျဉ်းသားများကိုထောက်ထဲချမှတ်ရတွင်ပေါင်ချင်17ရက်သည့်65နှစ်ကြီးညာချက်များအားလည်းပေါင်ချင်17ရက်သည့်နေ့ရက်အချိန်တိုင်းများတွင်သာထုတ်ပြန်လေးရှိတာဖြစ်ပါသည်။မင်းအောင်လှိုင်ကမူသူ၏အာဏာတည်မြဲရေးအတွက်အယူသဲမှုကပို၍ရက်ဆက်ကြမ်းကြုတ်လာသည်ဟုဆိုရမှာဖြစ်ပြီးစစ်တပ်၏လက်ချက်ဖြင့်တိုက်ဆုံသွားခဲ့ရသူအများစုသည်ဥခေါင်းတွေထိမှန်ခဲ့ကြသည့်အဖြစ်ကြောင့်မင်းအောင်လှိုင်သည်၎င်းကိုကွယ်နေသောဆရာသမားများ၏အကြံပေးသည့်ဗျူဟာအတိုင်းအမေပေးခဲ့ခြင်းဖြစ်သည်ဟုသတင်းများထွက်ပေါ်ခဲ့ပူပါသည်စစ်အာဏာသိမ်းဖွဲ့သည့်နေကြာပန်းထွက်ရှိရေးအတွက်အဟောက်ွက်မရှိအောင်အသေးစိတ်အစီအမံခန့်ခွဲလာခဲ့ကြပြီးသို့တော်လူထုအစိုးရလက်ထက်တွင်အထွတ်နှုတ်ကြဆင်းလာခဲ့ပါသည်ယခုနှစ်တွင်မူ2021အထိဧက6သိရှိခဲ့သည့်နေကြာစိုက်ခင်းများအားဧကတတန်းခွဲအထိတိုးမြင့်ရန်စီစဉ်လာကြပြီးစာအုပ်စီတင်သွင်းမှုကိုလျှော့ချနိုင်ရန်နေကြာစီဖြင့်အစားထိုးနိုင်ရေးအတွက်လည်းဖြစ်ပါတယ်။သို့သောထို့သို့အစားထိုးနိုင်သည့်မြေပန်းနန်းကဲ့သို့သောဒိနံများအတွက်ကိုမူရီမတ်ချက်တစုံတရာထားရှိသည့်ကိုမတွေ့ရဟုမြန်မာအရာရှိတို့ကပြောပြခဲ့ပါတယ်။တစ်ဖက်တွင်စစ်အာဏာသိမ်းဖွဲ့ကိုစန့်ကျင်တော်လှန်နေသူများဖက်ကလည်းအလားတူအယူသဲမှုများနဲ့ခြေဖြတ်လာကြပါတယ်။အနာသိတိစားတွင်အဒီကယုတ်နိုင်နေရေးတပ်ဖွဲ့ဝင်များလက်လက်သွားလာနေသည့်နေရာများတွင်အမျိုးသမီးထမိတ်တန်းများဆွဲထားခဲ့ကြပြီးထို့ထမိတ်တန်းအောက်မှဖျက်ရှောက်မိသူအမျိုးသားများအတွက်ဖုံးနှိပ်သည့်ဟူသောအယူရှိ၍လည်းဖြစ်ပါသည်။အွန်လိုင်းမှစာချုပ်တော်လန့်နေကြသူများကကြေးရွယ်များတွင်နေကြပန်းများမဆိုင်မနေရအမိန့်ထုတ်ပြန်လာမှုအပေါ်ကြာကြာမနေရဘူးစကားနှင့်ထပ်တူကြသည့်ကြာဘူးပုံများကိုဆိုရှယ်မီဒီယာများပေါ်တွင်တင်လာခဲ့ကြသည်ဟုမဂ္ဂဇင်းတွင်ရေးသားခဲ့ပါသည်။ထမှန်ရရှိသောတည်ထင်သဘောအရစစ်အာဏာသိမ်းဖွဲ့မှ၎င်းတို့ပြည်တွင်းရေးတွင်ဝင်ရောက်ဆုတ်ဖက်ခြင်းမပြုရနှင့်၎င်းတို့မှအကြမ်းဖက်အဖွဲ့အစည်းဟုတမုတ်နေသောအမျိုးသားညီညွတ်ရေးအဖွဲ့နှင့်မဆက်သွယ်ရန်တတိပိတ်ချက်ထုတ်ပြန်လာခဲ့ပါသည်။ဤတီကပင်အာဆီယံ၏မူငါချက်ကိုလိုက်နာမည်မဟုတ်ဟုတွေ့ဝိုက်ပြောဆိုလိုက်ခြင်းပင်ဖြစ်နေပါသည်။သို့သောဩစတြေးလျစီးပွားရေးပညာရှင်ရှောက်တာနက်ကိုပင်လော်ညိတ်ခွေပယ်ဖြစ်သည်ဟုဆိုသည့်အထိပြောလာသောလူများ၏ခေါင်းမှထွက်လာသောစကားများကိုမိသူကအလေးနက်ထားစဉ်းစားကြပေဦးမည်နည်းဆိုတဲ့အကြောင်းအတိပေးတင်ပြလိုက်ရပါတယ်ခင်ဗျာအခုဆောင်းပါးကိုဘာသာပြန်သူမှဆရာလဆိုးဝေဖြစ်ပြီးကျွန်တော်ကိုယ်နေကအတန်ရုပ်ပြအနေဖြင့်ပြန်လည်တင်ပြချင်းတာဖြစ်ပါတယ်ခင်ဗျာ